22ရက်ကနေ29ရက်နေ့ထိတပတ်အတွင်းတနင်္လာရီသတင်းအစီအစဉ်ကိုတင်ဆက်ပါတော့မယ်ခင်ဗျာ။ဒီအစီအစဉ်ကိုဒဝဲဝက်အဖွဲ့သားတွေကစူးစီးတင်ဆက်ထားတာပါ။လုံလုံမျိုးလည်းကမြို့မရဲစခန်းလောက်ဝကရုံနဲ့စာရဖာရုံကိုဒဝဲမြို့ပြပျောက်ကြားအဖွဲ့ကဝင်ရောက်စီးနှင်းပစ်ခတ်ခဲ့ပါတယ်။မေလ23ရက်နေ့နေ့လယ်12နာရီလောက်မှာနန်းထိုက်အောင်စစ်ဆင်ရေးအနေနဲ့ဝင်ရောက်ပစ်ခတ်ခဲ့တာပါပစ်ခတ်မှုအတွင်းအသက်40ဝန်းကျင်အရွယ်လောက်ဝကဒူဦးစီးမှုဦးသိမ်းမင်းလက်တည်ဆုံသွားပါတယ်ဒူဦးစီးမှုဦးသိမ်းမင်းလက်ဟာမွန်ပြည်နယ်ဇာတိဖြစ်ပြီးပြီးခဲ့တဲ့6လလောက်ကမှလောင်းလုံးမြို့နယ်ကိုပြောင်းရွှေ့လာတာလို့ဆိုပါတယ်လာရောက်ပစ်ခတ်သူတွေကရုံထဲကအခန်းတကားတွေကိုလိုက်ဖွဲ့ကြည့်နေချင်းတနတ်တန်တစ်ချက်ထွက်လာပြီးလာပစ်တဲ့အဖွဲ့ဝင်တဦးရဲ့ဝမ်းဘိုက်ကိုထိမှန်သွားတယ်လို့ဆိုပါတယ်ပစ်ခတ်တဲ့အချိန်လာဝကရုံထဲမှာရှိနေသူတွေကဝမ်းလျားမောက်နေကြရပြီးခီးတဲ့တင်ကားအချို့ကလည်းမြို့ပေါ်ကမဖြတ်ရဲလို့ရှောင်ခွေးမောင်းနှင်နေကြတယ်လို့ဆိုပါတယ်အဲ့ဒီဖြစ်စဉ်နောက်ပိုင်းလောက်လုံးမျိုးပေါ်ရက်ွက်အပါဝင်ကြေးရွာအချို့ကိုစစ်ကောင်စီတပ်ကဝင်ရောက်ရှာဖွေဖမ်းဆီးတာတွေတကြော့ပြန်လုံဆောင်လာပါတယ်အဖမ်းခံရသူတွေထဲရဲဝန်ထမ်းဟောင်းမိသားစုဝင်နဲ့အခြားဌာနဆိုင်ရာဝန်ထမ်းမိသားစုဝင်တွေပါဝင်တယ်လို့ဆိုပါတယ်မေလ25ရက်နေ့မှာတော့စစ်ကောင်စီတပ်ဟာလက်နက်ကြီးတွေပစ်ခတ်ပြီးလောက်လုံးမျိုးနဲ့တစ်ဘော့ဆီရွာထဲစစ်ကြောင်းထိုးဝင်ရောက်လာပါတယ်စစ်ကြောင်းထိုးရာလမ်းတစ်လျှောက်နဲ့ရွာထဲကြံခဲ့တဲ့ဒေသခံတွေကိုဖမ်းဆီးပြီးရိုက်နှက်စစ်ဆီးခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်ကပြည်သူ့ကာကွယ်ရေးအဖွဲ့တွေရဲ့နေရာကိုမေးမြန်းခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်ထွက်သွားလို့ဒေသခံတွေရွာထဲပြောင်းဝင်လာချိန်မှာတော့နေအိမ်တွေရိုက်ဖြက်ခံထားရပြီးပစ္စည်းတွေယူဆောင်သွားတယ်လို့ဆိုပါတယ်ဒါအပြင်သဘောဆိတ်ရွာနဲ့ကန်နေတဲ့ကရင်ကြီးရွာကဒေသခံ၄ဦးကိုလည်းဖမ်းဆီးပြီးလမ်းပြခိုင်းခဲ့တယ်လို့ဆိုပါတယ်မေလ26ရက်နေ့နေ့လယ်မှာတော့လောင်းလုံးမြို့နယ်စန်းလန်းရွာအုပ်ချုပ်ရေးမှူးသနတ်ပြစ်ခံရပြီးဒဏ်ရာအပြင်းထန်ရသွားခဲ့ပါတယ်စန်းလန်းရွာကနေလောင်းလုံးမြို့ကိုကောင်းမောင်းပြီးလာတဲ့အုပ်ချုပ်ရေးမှူးဟာလောင်းလုံးမြို့ထဲကဒေသအခေါ်အနောက်ပြင်ဆိုတဲ့နေရာမှာအပြစ်ခံရတာပါလေပင်နဲ့ကြောမှာဒဏ်ရာရသွားလို့ဒဝဲမျိုးကစစ်တပ်စီယုံကိုတင်ဆောင်ကူတာနေရတယ်လို့ဆိုပါတယ်သူကိုဘယ်အဖွဲ့ကပြစ်ခတ်ခဲ့တယ်ဆိုတာကိုတော့လက်တလို့မသိရသေးပါဘူးစမ်းလန်းရွာအုပ်ချုပ်ရေးမှူးဟာတနတ်နဲ့အပြစ်ခံရတာနှစ်ကြိမ်ရှိပြီဖြစ်ပါတယ်အလုတ်ကအပြာမှာအဖမ်းခံရတဲ့ဒဝဲမျိုးကကိုကျော်သူရဟာစစ်ကြောရေးမှာတည်ဆုံသွားပါတယ်အသက်30ကျော်အရွယ်ကုကျော်သူရကိုမေလ15ရက်နေ့မှာစစ်ကောင်စီကဖမ်းဆီးခဲ့တာပါသူအဖမ်းခံရပြီးနောက်တည့်မှာတော့ဒေါင္ကူရက်ွက်သား10ဦးထပ်ပြီးအဖမ်းခံခဲ့ရပါတယ်အဖမ်းခံရတဲ့အမျိုးသမီး3ဦးနဲ့အမျိုးသား9ဦးထဲကလူငယ်2ဦးကိုတော့ညာရင်းချင်းပြန်လွှတ်ပေးခဲ့တယ်လို့ဆိုပါတယ်မေလ19ရက်နေ့မနေ့မှာတော့အဖမ်းခံရသူတွေဒဝဲရဲစခန်းကိုရောက်လာချင်းကုကျော်သူရပါမလာလို့စုံစမ်းမေးမြန်းရာကစစ်ကြောရေးမှာတည်ဆုံသွားတယ်ဆိုတာသိရတယ်လို့ဆိုပါတယ်မြိတ်မြို့နယ်ပြင်ပချေးရွာအုပ်စုမှာရှိတဲ့မိုက်တဲတာဝါတိုင်းကိုပြည်သူ့ကာကွယ်ရေးတပ်ကမိုင်းခွဲခဲ့ပါတယ်ပြည်သူ့ကာကွယ်ရေးအဖွဲ့တစ်ခုဖြစ်တဲ့တောကြီးမွေဟောက်အဖွဲ့ကမေလ23ရက်နေ့မှာပဒေသာမိုင်းနဲ့ဖောက်ခွဲခဲ့တာလို့ဆိုပါတယ်ဒါဟာအာဏာသိမ်းပြီးတဲ့နောက်ပိုင်းမြိတ်မြို့နယ်ထဲပထမဆုံးအကြိမ်မိုက်တဲတာဝါတိုင်းပေါက်ခွဲခံခဲ့ရတာလည်းဖြစ်ပါတယ်ရေဖြူမြို့နယ်ကြောက်ကညာရွာကဒေသခံ20လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားခဲ့ပါတယ်မေလ24ရက်နေ့မနေ့ကစစ်ကောင်စီတပ်တွေကြောက်ကညာရွာထဲရောက်လာပြီးဒေသခံတွေကိုဖမ်းဆီးသွားတာပါမေလ23ရက်နေ့ကကြောက်ကညာရွာနဲ့ရေဖြူမြို့ကြားကလမ်းဘိုင်းတနေရာမှာစစ်ကောင်စီတပ်ကားတစ်စီးမိုင်းဆွဲတိုက်ခိုက်ခံရပြီးတဲ့နောက်အခုလိုဖမ်းဆီးသွားတာလို့ဆိုပါတယ်မိုင်းဆွဲခံရတဲ့အချိန်ကစစ်ကောင်စီတပ်ကရာထူးကြီးသူတို့ဒဏ်ရာရရှိသွားခဲ့တယ်လို့ဆိုပါတယ်။တရချောင်းမြို့နယ်ကျွဲချံရွာကဆယ်ကျော်တဲ့လူငယ်နှစ်ဦးဒဝဲမြို့အထွက်ဘျောတော်ဝစစ်စည်းဂိတ်မှာအဖမ်းခံလိုက်ရပါတယ်။ဆယ်ကျော်တဲ့အရွယ်တွေဖြစ်ကြတဲ့အဲ့ဒီလူငယ်စုံတွဲဟာဒဝဲမြို့နယ်တောင်သုံးလုံးရွာဘက်သွားဖို့ဘျောတော်ဝစစ်စည်းဂိတ်ကိုဖြတ်ချိန်မှာအဖမ်းခံခဲ့ရတာပါ။သူတို့ရဲ့လက်ကင်ဖုံးကိုစစ်စီးရာကအဖမ်းခံရတာဖြစ်ပြီးလက်ရှိမှာတော့အမှတ်401တိုင်ရင်းမှာချုပ်နှောင်ထားတယ်လို့ဆိုပါတယ်။သူတို့နှစ်ဦးဟာအသက်မပြည့်သေးတဲ့အရွယ်တွေဖြစ်တဲ့အတွက်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်။
ပလောမြို့နယ်မကြီးကုန်းရွာတိုက်ပွဲမှာပြည်သူနှစ်ဦးကြီးထိမှန်ပြီးတေဆုံးသွားပါတယ်မကြီးကုန်းရွာကစစ်ကောင်စီတပ်ကစစ်ဆေးရေးဂိတ်ကိုပြည်သူကာကွယ်ရေးအဖွဲ့ကမေလ24ရက်နေ့မှာဝင်ရောက်ပစ်ခတ်ပြီးတိုက်ပွဲဖြစ်ပွားခဲ့တာပါတိုက်ပွဲဖြစ်နေတဲ့အချိန်မြေမြူကနေဒဝဲဘက်ကိုမောင်းလာတဲ့တနင်းသာရီရိုးမခရီးသည်တင်ကားမှလိုက်ပါလာတဲ့အသက်26နှစ်အရွယ်ခရီးသည်အမျိုးသမီးတူဦးကြီးထိမှန်တေဆုံးခဲ့ရပါတယ်ဒါအပြင်တိုက်ပွဲဖြစ်နေတဲ့ဧရိယာထဲကိုစိုက်ကယ်စီးပြီးဝင်လာတဲ့ပလောဒေသခံအမျိုးသားတဦးလည်းကြီးထိမှန်တေဆုံးခဲ့ပါတယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နက်ကြီးကြီးထိမှန်လို့ဖုန်ကြီးကျောင်းတစ်ကျောင်းနဲ့စိုက်ကယ်တစ်စီးလည်းပျက်စီးခဲ့တယ်လို့ဆိုပါတယ်မကြီးကုန်းရွာစစ်စေးဂိတ်ဟာပလောမြို့နဲ့အနီးဆုံးစစ်စေးဂိတ်ဖြစ်တယ်လို့အစီအစီတင်းကျပ်တယ်လို့လည်းဆိုပါရယ်ပလောမြို့နဲ့ကတဲ့ရွာအလဲတန်းကျောင်းရဲ့ကျောင်းအုပ်ဆရာမတူမေလ25ရက်နေ့ကပြစ်ဒဏ်ခံလိုက်ရပါတယ်အသက်35နှစ်လောက်ရှိတဲ့ကျောင်းအုပ်ဆရာမဟာမကြီးကုန်းရွာစစ်ကောင်စီစစ်စေးဂိတ်နားကသူ့နေအိမ်မှာပဲပြစ်ဒဏ်ခံလိုက်ရတာပါသူကိုဘယ်သူတွေကဘာကြောင့်ပြစ်ဒဏ်ခဲ့တယ်ဆိုတာကိုတော့မသိရသေးပါဘူးမေလ20ရက်နေ့ကလည်းပလောမြို့နယ်လက်ကူးရွာကဒေသခံ3ဦးကိုလက်နက်ကင်လူတစုကဖမ်းဆီးသွားပါတယ်လက်ကူးရွာရှိနေအိမ်တစ်ဆောင်ကိုလက်နက်ကင်လူတစုရောက်လာပြီးအမျိုးသား2ဦးနဲ့အမျိုးသမီး2ဦးကိုဖမ်းဆီးခေါ်ဆောင်သွားတာလို့ဆိုပါတယ်PDF ဝတ်စုံဝတ်ဆင်ထားတဲ့အဲ့ဒီလက်နက်ကင်အဖွဲလာရောက်ရှာဖွေချင်းအဖမ်းခံထားရတဲ့အမျိုးသမီးကအမျိုးသားတဦးကိုဓာတ်ပုံရိုက်ခိုင်းရာကဓာတ်ပုံရိုက်သူပါအဖမ်းခံရတာပါမေလ22ရက်နေ့မှာတော့အဖမ်းခံရသူ3ဦးထဲကအမျိုးသားတဦးပြန်လွတ်လာပါတယ်ရှာဖွေခံရတဲ့အိမ်ကမူးယစ်ဆေးရောင်းဝယ်ဖောက်ကားနေတယ်လို့သတင်းထွက်နေပြီးမူးယစ်ဆေးရောင်းဝယ်ရာမှာအသုံးပြုတဲ့စိုက်ကယ်နဲ့ပိုက်ဆံအချို့တင်းစီးသွားတယ်လို့ဒေသခံအချို့ကပြောပါတယ်ဒီပြောဆိုချက်နဲ့ပတ်သက်ပြီးတီးခြားအတိမပြုနိုင်သေးပါဘူးဝင်းရှာခံရတဲ့အင်းရှင်မိသားစုဝင်တွေကလည်းအခုလောက်ရက်ကိုလက်မခံနိုင်တယ်လို့ဖန်ဆီးတာကလည်းမတရားဖန်ဆီးခံရတာဖြစ်တယ်လို့လူမှုကွန်ရက်မှာတုတ်ပြန်ရေးသားထားပါတယ်အခုအချိန်ထိတော့ဘယ်အဖွဲ့ကလှုပ်ဆောင်ခဲ့တယ်ဆိုတာကိုထုတ်ပြန်ထားတာမရှိသေးပါဘူးအဲ့ဒီမြို့နယ်ထဲကကြောက်ကာကြီးရွာအုတ်ချုပ်ရီမှုယုံဘုံခွဲခံရပြီးတဲ့နောက်အရသား9ဦးကိုစစ်ကောင်စီတပ်ကလာရောက်ဖန်ဆီးသွားပါတယ်မေလ19ရက်နေ့ညကကြောက်ကာကြီးရွာကိုပြည်သူ့ကာကွယ်ရေးတပ်တွေရောက်လာပြီးအုတ်ချုပ်ရီမှုယုံကိုဘုံခွဲရာကပြူစောတိအဖွဲ့နဲ့တိုက်ပွဲဖြစ်ခဲ့တယ်လို့ဆိုပါတယ်ပြည်သူ့ကာကွယ်ရေးတပ်တွေပြန်ထွက်သွားပြီးမနေ့နှစ်နာရီလောက်မှာတော့စစ်ကောင်စီတပ်သားတွေရောက်လာတယ်လို့ဆိုပါတယ်အဲဒီနောက်မှာတော့အမျိုးသမီးတဦးအပါအဝင်ရွာသား9ဦးကိုဖမ်းသွားတယ်လို့ဆိုပါတယ်ထိုင်းနိုင်ငံကိုထွက်ပြေးတိမ်းရှောင်နေတဲ့ကော့တောင်းခရိုင်ရှမ်းကိုးရွာဒေသကဝိုင်းတင်ရွာသားနှစ်ဦးမေလ20ရက်နေ့ကပြစ်ဒဏ်ခံလိုက်ရပါတယ်။နေဆန်းနာကထိုင်းနိုင်ငံဧရိယာထဲမှာပြစ်ဒဏ်ခံရတာဖြစ်ပြီးဘယ်သူတွေကပြစ်ဒဏ်ခဲ့တယ်ဆိုတာကိုတော့မသိရသေးပါဘူး။ပြီးခဲ့တဲ့မတ်လကဝိုင်းတင်ရွာမှာတိုက်ပွဲဖြစ်ပွားခဲ့ပြီးကော့တောင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်ရင်းတရဲ့ပလဲစစ်ကြောင်းမှုလည်းဖြစ်ကော့တောင်းမြို့နယ် LD ပါတီဥက္ကဋ္ဌလည်းဖြစ်တဲ့ဦးဆက်နိုင်အပါအဝင်ရဲဘော်9ဦးကြာဆုံးခဲ့ပါတယ်။လက်ရှိပြစ်ဒဏ်ခံရတဲ့အမျိုးသားနှစ်ဦးကဝိုင်းတင်းတိုက်ပွဲဖြစ်စဉ်မှာလမ်းပြပေးခဲ့တဲ့သူတွေလို့တရင်ထွက်နေပါတယ်။မေလ23ရက်နေ့ကလည်းထိုင်းမြန်မာနယ်စပ်ဘာချံမြကန်းတလျှောက်မှာရှိတဲ့ရှမ်းကိုးရွာကယာအိမ်မှုနဲ့အရန်မီးသတ်တခွဲမှုတို့ပြစ်ဒဏ်ခံလိုက်ရပါတယ်။စစ်ကောင်စီတရင်ပေးလို့တရင်ထွက်နေတဲ့သူတို့နှစ်ဦးကိုလက်နက်ကင်တစုကနေအိမ်တွေမှာလာရောက်ပြစ်ဒဏ်သွားတာပါ။တရချောင်းမြို့နယ်အခြေစိုက်ပဒီတလုံးပျောက်ကြားတပ်ဖွဲ့က PDF ရဲဘော်တဦးဟာမေလ18ရက်နေ့ညနေကလက်နက်ကြီးစမ်းသပ်ပစ်ခတ်ရာကမတော်တဆဖြစ်ပြီးကြာဆုံးသွားပါတယ်အသက်35နှစ်ခန့်ရှိရဲဘော်ကိုကျော်မင်းထွန်းလို့ခေါ်တဲ့ရဲဘော် DI ဖြစ်တယ်လို့အဲ့ဒီအဖွဲ့ကထုတ်ပြန်ထားပါတယ်လက်နက်ကြီးပစ်ခတ်စမ်းသပ်ရာပဒီတလုံးပျောက်ကြားတပ်ဖွဲ့ရဲ့တန်ရင်နေရာမှာပဲကြာဆုံးခဲ့တာလို့ဆိုပါတယ်တဝဲနဲ့မြိတ်ကပုဂ္ဂလိကကျောင်းတွေမှာတတ်မှတ်ကျောင်းသားဥယျာဉ်ပြေးသွားတာကြောင့်ကျောင်းအပ်လက်ခံတာကိုရပ်နားလိုက်ကြပါတယ်အခုပညာသင်နှစ်မှာပုဂ္ဂလိကကျောင်းတွေရောမြို့ပေါ်ကစာသင်ကျောင်းတွေမှာပါကျောင်းအပ်သူဥယျာဉ်တိတိသားသားများပြားလာတာပါတဝဲမြို့ကကိုပိုင်းကျောင်းတစ်ခုဆိုရင်တတ်မှတ်ဥယျာဉ်ထဲပို့ပြီးလက်ခံပေးဖို့တောင်းဆိုတာတွေရှိနေပေမဲ့လက်ခံပေးလို့မရတော့ဘူးလို့ကြေညာထားပါတယ်ဒီပညာသင်နှစ်မှာတနင်္သာရီတိုင်းထဲကိုပိုင်းကျောင်း73ကျောင်းဖွင့်လှစ်ထားပါတယ်အာနာမသိမီကဆိုရင်တနင်္သာရီတိုင်းမှာတရားဝင်မှတ်ပုံတင်ထားတဲ့ကိုပိုင်းကျောင်းနဲ့ဘော်ဒါ90ကျော်ရှိခဲ့တာပါ
အလုတ်ထုတ်ခံရတဲ့လောင်လုံးဒေသခံ3ဦးမလေးရှားနိုင်ငံမှာဒုက္ခရောက်နေပါတယ်။လောင်လုံးမြို့နယ်သဘောဆိတ်ရွာသား3ဦးဟာမလေးရှားနိုင်ငံစလန်ကောပြည်နယ်မှာအလုတ်ထုတ်ခံလိုက်ရတာဖြစ်ပြီးစားစရာနဲ့နေစရာမရှိဘဲအခက်အခဲဖြစ်နေတာပါ။သူတို့ဟာဆောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှအလုတ်လုံနေတာဖြစ်ပြီးမလေးရှားကိုရောက်နေတာ၄လလောက်ပဲရှိပါသေးတယ်။အလုတ်ဝင်ပြီး၈ရက်လောက်အကြာမှာတော့လုပ်ငန်းမကျွမ်းကျင်တာကြောင့်ဆိုပြီးလုခလစာမပေးဘဲအလုတ်ရှင်ကအလုတ်ထုတ်လိုက်တာလို့ဆိုပါရယ်။မလေးရှားဘာသာစကားလည်းမပြောတတ်တဲ့သူတို့သုံးဦးကိုမလေးရောက်မြန်မာတွေဖွဲ့စည်းထားတဲ့နှလုံးလားပရဟိတလူငယ်များသွေးလူရှင်အဖွဲ့ကခေါ်ယူစောက်ရှောက်ထားပါတယ်။အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။သောတာရှင်များကျမ်းမာချမ်းသာပြီးကဗေးအပေါင်းမှဝေးနိုင်ကြပါစေလို့ The Way Wash Wine တို့သားများကဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။